အားလုံးကိုမင်္ဂလာပါလို့ပြန်လည်ပြီးတော့နှုတ်ဆက်တာလိုက်ပါတယ်ကျွန်တော်တို့ဒီကနေ့ပြည်တော်ကိုချမ်းသာပေးပါဆူပါဆူတောင်းခြင်းအစီအစဉ်မှာပြန်လည်ပြီးတော့မှအတူတကွချီးမောက်ကိုအပေးပေးတဲ့ဖျားသခင်ကိုရှေးဥစွာကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်ဒီကနေ့အဲကိုဝဲခြင်းအစီအစဉ်မှာတွားခင်မှာကျွန်တော်တို့တမချမ်းသာမြတ်တပိုက်ဖတ်ကြားပေးပါမယ်တရားတစ်ဆက်သုံးခုမြောက်သောဆာလံအပိုင်ငယ်တမ3ထာရဖျားကြီးကျွန်တော်တို့ထာရဖျားကြီးနာမတော်ကိုချီးမွမ်းကြလောချီးမွမ်းကြလောထာဝရဘုရား၏နာမတော်သည်ယခုမှစ၍အစဉ်အဆက်မင်္ဂလာရှိစေတည်း။နေထွက်ရာမှသည်နေဝင်ရာတိုင်အောင်ထာဝရဘုရား၏နာမတော်သည်ချီးမွမ်းပေဖြစ်၏။ကျွန်တော်ဒီရက်စတဲ့ဖျားရှင်ကောင်းချီးပြုပါစေ။ခန္ဓာလောက်စတာစကဲအနတ်ချရအောင်။ယေရှုတော်ကိုချီးမွမ်းပါれကိုရှင်ဘုရားခင်ဒီနေ့ကိုရှင်ချစ်တော်တာဝန်များနဲ့ပြန်လည်ပြီးတော့မှကိုရှင်ကိုပြုကိုဝဲခွင့်ချီးမွမ်းကိုဝဲခွင့်ပေးတဲ့အတွက်ယေရှုတော်ကိုချီးမွမ်းပါれ။ဒီကနေ့သားတို့ဒီမှာရှိရတဲ့ရောက်ချင်းတိုင်းသားတို့တော်လို့တက်လို့ချီးမွမ်းတာမဟုတ်ဘဲနဲ့ကိုရှင်ဖတ်ဖျားခင်ကောင်းမြတ်ချင်းကိုရှင်ဖတ်ဖျားခင်ကျေးဇူးတော်ပြည့်လည်ရှိတွေ့ရချီးမွမ်းတဲ့ရောက်မှာကိုရှင်များသခင်ထံတော်သို့မွေတော်နှံ့တာကြီးဖြစ်စီမိကြောင်းလည်းကိုရှင်ကောင်းကြီးပေးသနာအောင်ပါဒီကနေ့အစည်းအဝေးဆက်လက်ဆုံးကိုရှင်ဖတ်ဖျားရဲ့ဒုပါရှိလမ်းပြအဆုပေးသနာမိကြောင်းယေရှုနာမအားဖြင့်ဆုတောင်းပြီးတော့မှချီးမွမ်းခြင်းကိုအစားပြုပါ၏အာမင်ကျွန်တော်ပထမအဦးဆုံးတပုတ်နေဖြင့်ဤနေ့ရက်ဒီကိုရောအားချီးမွမ်းရာဤနေ့ရက်ဒီကိုရာကိုယ်ပွဲရာမင်္ဂလာနေ့တပါးဆိုတဲ့ခြင်းလေးအားဖြင့်အတူတကွအားရပါရချီးမွမ်းကြရအောင်ပြည့်ကျင်တော့ဝင်ရတဲ့ကျွန်တော်တို့ bringin lu ဆိုတဲ့တခြင်းအားဖြင့်ကျွန်တော်တို့ဒီကွာကိုယ်ွယ်ကြရအောင်ကျွန်တော်တို့ crochet ရဲ့အသွေးတော်နဲ့စာချုပ်ချုပ်ထားတဲ့ bringin lu ဖြစ်တယ် crochet ကြောင့်သာဖြောင့်မချင်းရတယ်အမွေခံအချင်းအခွင့်ကိုပေးတယ်ထာရဖရဲ့စာအုပ်ဖြစ်ခွင့်ရတယ်ဆိုတော့ကျွန်တော်တို့ဒီခြင်းလေးအားဖြင့်အတူတကွာကိုယ်ွယ်ကြရအောင်ကျွန်တော်တို့ရဲ့အတ္တတားထဲမှာမဖြောင့်မချင်းနေရှိပါတယ်
ဒါပေမဲ့အဲ့ဒီအရာတွေကိုဖြောင်းမအောင်လုပ်ပေးတာသခင်ယေရှုရဲ့အသွေးတော်အဖြစ်ဖြစ်ပါတယ်။အဲကြောင့်မို့ကျွန်တော်တို့ဒီသခင်ယေရှုရဲ့အသွေးတော်ဟာကျွန်တော်တို့ဘလောက်ထိကြီးမြတ်လဲဘလောက်ထိတန်ဖိုးကြီးလဲကျွန်တော်တို့ဟာစာချုပ်ချုပ်တဲ့ brain ညင်လူဖြစ်တယ်ဆိုတဲ့အရာကိုဤတခြင်းလေးအားဖြင့်အတူတကွဝန်ခံရင်းနဲ့ကိုးကွယ်ကြရပါစို့။သာသချုပ်တဲ့ပြင်းရည်လိုဖြစ်တယ်။ကိုရှင်အဖြစ်သာဖြောင့်မချင်ရတဲ့ဝိညာဉ်လိုဖြစ်တယ်။ယေရှုအဖြစ်ပြင်းရည်လိုဖြစ်တဲ့ဆိုတဲ့အရာကိုကျွန်တော်အဆက်နဲ့ပြန်လဲပြီးတော့မှချိန်မဲ့ပုံမှန်ချရအောင်။ဖြစ်တာကျွန်တော်တို့ဒီ brain ညလို့ဖြစ်ရခြင်းဖြစ်တယ်
ယေရှုအဖင်သာကျွန်တော်တို့ရဲ့ဝိညာဉ်ကမပျက်စီးဘဲနဲ့ထာဝရတည်မြဲတဲ့အရာကိုဖြစ်ခွင့်ပေးတဲ့အတွက်ယေရှုတော်ကိုချီးမွမ်းပါတယ်။ကြောခန္ဓာကပျက်စီးသွားပြီမလဲကျွန်တော်မပျက်စီးနိုင်တဲ့အရာတစ်ခုဒီကဝိညာဉ်သာလည်းဖြစ်ပါတယ်ကိုရှင်။ဒီဝိညာဉ်ကိုပျက်စီးခွင့်မပေးဘူးစာရန်ရဲ့သွေးဆောင်မှုအောက်ထဲမှာမရောက်စေဘဲနဲ့ကျွန်တော်တို့ကိုကိုရှင်နဲ့အတူအမြဲတမ်းဆွဲခေါ်နေတဲ့ကျွန်တော်ယေရှုတော်ကိုချီးမွမ်းပါတယ်။ဒီချီးလေးတဲ့အတိုင်းပဲကျွန်တော်တို့ဒီ brain လို့ဖြစ်ပါပြီ။ကိုရှင်အဖြစ် brain လို့ဖြစ်ပါပြီ။တကယ်ရွှေရဲ့အသွေးတော်အဖြစ် brain လို့ဖြစ်ပြီဆိုတဲ့အရာကျွန်တော်တို့ဝန်ခံပါတယ်ကိုရှင်။ hallelujah hallelujah ကိုရှင်နဲ့မှာတော့ class ဆက်ဆက်ပုံကြည့်ပါစေ။hallelujah ကျော်ရရတက်တာထဲမှာအာနေခြင်းမစုံနေခြင်းတွေရှိခဲ့ပါတယ်ဒါမဲ့ထိုအရာတွေအားလုံးကိုရှင်အသွေးတော်အားဖြင့်လွှမ်းခြုံပြီးတော့မှဖြူစင်ခြင်းဖြောက်မခြင်းကိုပေးခဲ့တဲ့အရှင်ဖြစ်သည့်အတွက်ကြောင့်လည်းကျော်ယေရှုတော်ကိုချီးမွမ်းပါတယ်ကျော်ကိုကိုယ်တိုင်အပြစ်လို့မလုံနိုင်ပါဘူးကိုရှင်သားလည်းအပြစ်ကိုလွတ်ပေးနိုင်တဲ့အရှင်ဖြစ်သည့်အတွက်ကြောင့်ကိုရှင်ဖပြားခြင်းသားလည်းကြီးမြတ်ဆုံးသောအရှင်ဖြစ်တယ်ဆိုတာကိုဝန်ခံပါတယ်ကိုရှင်hallelujah ဒီကနေ့ဒီမှာလာရောက်ပြီးတော့မှကိုယ့်ဘက်ကြားရဲ့သူချင်းမကြားသူရောက်ချင်းတိုင်းမှာလည်းအားလုံးချင်းမစုံနေချင်းပြစ်တည်ရှိခဲ့ကိုရှင်ခွင့်လွှတ်ပေးပြီးတော့မှတို့တို့ကောင်းချင်းမြတ်ပြပြန်လဲပြီးတော့မှပတ်ရပေးသနာတော်မူပါဒီနေ့ကိုရှင်ပြားခင်နှုတ်ပတ်တော်ဝင်ကားမဲ့ဆရာနှုတ်ဆက်ပစောက်လဲကောင်းချင်းပေးသနာတော်မူပါဆရာပြောတဲ့အရာတစ်ခုချင်းစင်းတိုင်းဒီမှာကြားနိုင်သူရောက်ချင်းတိုင်းလုံးတိုင်းမှာတိဆောက်ဆရာဖြစ်စေပြီးတော့မှခိုင်ခန့်မြဲမြံတည်ကြည်တော့ယုံကြည်သူရောက်ချင်းတိုင်းဖြစ်နိုင်စေဖို့ရတယ်လဲကိုရှင်ကောင်းချင်းပေးသနာတော်မူပါဒီကနေ့စီစဉ်အစရဆုံးပါဥစ္စာပေးသူတွေပါဝင်ဆက်ကြကြမဲ့သူခေါင်းတော်ချီးမွမ်းကြမဲ့သူရောက်ချင်တဲ့ကိုရှင်ကောင်းကြီးပေးသနာမြေအကြောင်းနာဇမျိုးသားယေရှုခရစ်တော်မြေနာမ၌လွန်တည်လိမ့်မယ်ဆိုအပြင်ဆုတောင်းဆက်ကဲအနားကြပါ၏အာမင်ချီးမွမ်းသူဆိုတော်တော်သူရောက်ချင်တဲ့မို့သူဖျားရှင်ကောင်းကြီးပေးပါစေမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရယ်ဖျားသခင်ရဲ့ကြီးစွာတော်နဲ့ညီသက်ချင်းကောင်းကြီးမင်္ဂလာကြီးစွာသူအားလုံးပေါ်တက်ရောက်ပါစေနှုတ်ခွန်းတော်တော်ဆက်ကဲကြပါစို့အဖဖျားကျေးဇူးတင်တယ်ဒီကနေ့ညကျွန်တော်ပြန်လေတွေ့ဆုံရသလိုရှိရှိသူအားလုံးရဲ့နှလုံးသားမှာနှုတ်ကပတ်တော်မြင့်ဆွဲစီပါကျွန်ပြောခြင်းထက်ကိုပြောခြင်းသာဖြစ်စီပါသခင်ယေရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါရယ်ဖျားအာမင်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရယ်ကျွန်တော်ဒီကနေ့ညဆင်ခြင်ဖို့ပေါ့နော်ရောင်းသူနဲ့ပေးသူဆိုတဲ့သူနှစ်ယောက်အကြောင်းကိုကျွန်တော်နားထောင်မှာဖြစ်တယ်ကျွန်တော်ကဘသူကရောင်းပြီးဘသူကပေးတာလဲဒါကိုကျွန်တော်ဆင်ခြင်မှာဖြစ်တယ်အဲ့ဒါလေးမပြောခင်အချက်ကလေးသုံးချက်ပြောကြပါရစေ။နံပါတ်1ဘုန်းကြီးချက်ကတော့လောကမှာတဲ့အမြင့်မတူရဲ့အမြင်မတူပါဘူး။နားလည်အောင်ပြောရင်နှစ်ထပ်တိုက်ဘဝကြီးတဲ့သူရဲ့အမြင်နဲ့6ထပ်တိုက်ဘဝကြီးတဲ့သူရဲ့အမြင်မတူဘူးတဲ့။ဘာကြောင့်လဲဆိုတော့အမြင့်မတူလို့တဲ့။ဒီလိုပဲဝိညာဉ်ကြီးရမှာလဲယုံကြည်ခြင်းမတူရင်ပြောချင်တာဝိညာဉ်ကြီးရနဲ့ပတ်သက်ပြီးရင့်ကျက်မှုမတူရင်အမြင်ကွာခြားတတ်တယ်။ကျွန်တော်မှဣန္ဒြေလလူမျိုးတွေကတဲ့ဒီတနိုင်ငံလုံးဂေါ်လျက်ကိုကြောက်နေတဲ့ချိန်မှာဒါဝိကဂေါလျက်ကိုချပြီးစုယူဖို့သူကစဉ်းစားတယ်။အဲ့တော့ဘာလဲဆိုတော့ဣသရေလတနိုင်ငံလုံးကြောက်တဲ့ယုံကြည်ခြင်းမရှိဘူး။ဒါပေမဲ့ဒါဝိကယုံကြည်ခြင်းမြင့်မြင့်မာမာထားတယ်။တောင်သူအမြင်ရမတူ။သူဂေါလျက်ကိုချပြီးသူစုယူဖို့စဉ်းစားတယ်ဆိုတော့တွေ့ရတယ်။အားလုံးကတော့ကြောက်နေတယ်၊စိုးရိမ်နေတယ်။ဒါပေမဲ့ဒါဝိကတော့စုယူဖို့စဉ်းစားတယ်။နောက်ဒီကနေ့ကြောက်ချင်းစိုးရိမ်ချင်းထဲမှာပါတော်သူလား။ဒါမှမဟုတ်စုယူဖို့စဉ်းစားသူလားကျွန်တော်စဉ်းချင်ရတယ်။နမနီဒုတိယချက်နှလုံးသားမတူရင်ဆုံးဖြတ်ချက်မတူဘူး။ကျန်တာကဒါဝိနဲ့ရှောလူသက်တာသူတို့ရဲ့နှလုံးသားမတူဘူး။ရှောလူကတခုဆိုတတ်ဖို့ဖြတ်ဖို့ညှင်းဆဲဖို့ပဲသူစဉ်းစားတယ်။ဒါပေမဲ့ဒါဝိကတော့ခွန့်လို့ဖို့မေတ္တာပြဖို့စဉ်းစားတယ်။နောက်ဆုံးဒါဝိနဲ့ဖခင်ကအတူရှိပြီးဒါဝိလှုပ်သမျှအောင်မြင်ခြင်းခွင့်ပေးတယ်။ဒီနေ့ချက်တော်ညီကိုမောင်ကကျွန်တော်ရဲ့နှလုံးသားယေရှုခရစ်၌ရှိတော်နှလုံးသားဖြစ်ဖို့လူတွေဆိုတာအပြေးကျတယ်နံပါတ်3တတိယချက်ကယုံကြည်ခြင်းမတူရင်ထာဝရကာလစိတ်ချရခြင်းမတူဒီရင်ကျွန်တော်ရဲ့သက်တာမှာကျွန်တော်ယုံကြည်ခြင်းမတူရင်ထာဝရကာလအတွက်စိတ်ချမှုခြင်းမတူတော့တကယ်ရှုကိုကယ်တင်ပိုင်းရှင်ပြယုံကြည်ထားတဲ့သူအတွက်ကြောင့်ထာဝရကာလဘာဖြစ်လဲစိတ်ချရတယ်ဒါကြောင့်အဲဒီအရှင်ကိုကျွန်တော်အကျွေးမဲ့ယုံထားသောသူများဖြစ်ပါစေလို့အပြေးချင်ပါတယ်တောင်ကျန်တယ်မှာအခုရောင်းတဲ့သူနဲ့ပေးတဲ့သူနံပါတ်1ပထမရောင်းတဲ့သူကဘာလဲဆိုတော့ယုရရှကာယုမဒဂန်ကြီးနဲ့ဆက်လေးငယ်14ရက်16မှာဒီလိုပြောပါတယ်ထိုကတပည့်တော်တစ်ကြိမ်နှစ်ပါးအဝင်ဖြစ်တော်ယူရရှကောက်စီယေပရောဤကြီးတို့ထံသို့သွား၍အကျွန်ုပ်သည်ယေရှုကိုကိုရောတို့လက်သို့အပ်လျင်အပင်မြလောက်ပေးပါမည်နည်းဟုလျှောက်တော်ထိုသူတို့ကငွေချက်30ပေးမည်ဝန်ခံကြ၏ထိုကမ္မစရိကိုရောကိုအချင်းကအစင်သင့်သောအချိန်ကာလကိုရှာကြံလျက်နေကြ၏ချက်တော်ညီကိုမောင်မယူရရှကောက်ယုတ်ရဲ့အကြောင်းတော့ကျွန်တော်အားလုံးသိပါတယ်သူကသခင်ယေရှုလက်ထဲကိုသူ့သက်တာအပ်ဖို့မစင်စားဘူးသခင်ယေရှုကိုယေဘုယျနဲ့ယောမစစ်သားတွေလက်ထဲအပ်ဖို့သွားပြန်စင်စားတာအတ္တရောအတ္တဒါပေမဲ့ကြွာချားနေ
တကယ်တော့သူ့နှလုံးသားခန္ဓာစိတ်ဝိညာဉ်တခင်ရှုလက်ထဲအာယူရရှိခဲ့ရုပ်ပါအဲ့လိုမအပ်ပဲတခင်ယေရှုကိုတပ်ဖြတ်မဲ့သူတွေလက်ထဲသွားအပ်လိုက်ဒီကနေ့ညကျွန်တော်စင်ကြင်စရာကကျွန်တော်ရဲ့အသက်တာတခင်ရှုလက်ထဲအပ်တာလားတောင်လောကကြီးလက်ထဲအပ်တာလားစင်စားကျွန်တော်ရှိခဲ့ရုပ်ကတော့သူ့သက်တော်တခင်ရှုလက်ထဲမှာအပ်တာငွေလက်ထဲအပ်တာ တခိယေရှုကိုကြတော့ဒုက္ခပြီးမဲ့သူတွေလက်ထဲအတ်တဲ့အခါဆုံးရှုံးသွားတယ်။ဒီကနေ့သင်ရဘလို့အပ်သလဲ။ကျမ်းစာမှာဟာနာဆိုတဲ့အမျိုးသမီးကသူ့သားလေးကိုဘိမှန်တော်လာအပ်တာ။တောင်အိုက်ကလေးလေးရှမွေလာပရောဖက်ကြီးအောင်မြင်တဲ့တကယ့်ဘုရားသခင်သုံးတဲ့ပရောဖက်ဖြစ်လာ။အဲ့လိုယုဒရှိကယုကကြတော့တခိယေရှုကိုလွဲမှားစွာသွားအပ်တဲ့အခါသူ့ဘဝဆုံးရှုံးသွားတယ်။ဒီကနေ့ယုဒရှိကယုကဲသူတခိယေရ
thado tu mian phit ba si a pe chin ne number 2 pe de tu chan saw ma pe de tu ga lo budu le so mien pe de ma ku khan ji 17 ngai de ka ni le di phai takin shu di mien gali si bi jerusalem myo le wen na ka di mien gali pe de tu ye asat da thu ja de tu na me chan saw ma ma yee thao da mae tu ye a chang ko jan ni phi pyo ba ba di ya ji ya me tu na me ro ma pao da mae phaya thake sait daw tui chin khan ya down the may be to yet at that time, just don't get to it. Number 10, numb me machine. Never pay us sick to Jenka. Number 8, do your checker. Two blue on the lead. Dame, two she got me with the key shoe at long combo to a tabby option. The loga in my chatoni go mama, then blue on the lead, a case of a machine. Dame, then that, then me does with thin and she me alo, payata, a tabby the option to share. Down me egglio, patient. ตะเกยชุละเตตัวอัตถาวิดาဖြစ်တယ်နောက်တော့တတိယချက်ကตะเคียนอโลရှိတယ်လို့သူကဝန်ခံပြီးသားဖြစ်တယ်ယူရရှကာယုတ်ကตะเคียนอโลရှိတယ်လို့မဝန်ခံဘူးตะเคียนကိုဒုက္ခပေးဖို့ပဲသူစဉ်းစားခဲ့ဒီမြေပေးတဲ့သူကတော့ตะเคียนอโลတော့ရှိတယ်ตะเคียนอโลသူကဝန်ခံနေတယ်ဒါကြောင့်အဲ့အလိုရှိတဲ့အတ္တတာဝန်ခံတဲ့အတ္တတာကြောင့်မြေပိုင်ရှင်เจ้าကိုကျွန်တော်ယနေ့ထိပ်ပြီးရပြောရတယ် ดาวดีนี้จ้างสาเรมายောင်းเนี่ยตัวยุรชิกายุปี้เนี่ยตัวเมียปายရှင်เนี่ยมงคลลงงานน่ะกองปี้ได้คลีลีทรุตัตตามาอกုံปี้ไปเลยเอริปี้ไล่ชิ้นปอมาบะพี่เลยกองจีขันษาย่าเลยดาวดีนี้จรุตัตตามาจรุตะเข็งโหยောင်းดูมะผิดเป้ตะเข็งโหจรุเนี่ยอัตตตาเมียตะตัตตาลงปี้ทานโตตูเมียผิดผู้ยันตัวอาปี้จิมมาเลย တောင်ဒီနေ့တိကိရိညာနှုတ်ကတော်စင်ကြင်ခွန်အားယူတော်သူများဘဝမှာသခင်အတွက်ကျွန်တော်ပေးပြီလားခန္ဓာစိတ်ဝိညာဉ်အစဉ်ဖြင့်ပေးပြီးအသက်ရှင်တော်သူများဖြစ်ပါစေလို့အားပေးရင်နောက်ဆုံးဖြစ်ပျက်လေးတစ်ခုပြောပြီးမိကုန်းချုပ်ချင်ပါတယ်ဘဝမှာအမေရိကန်နိုင်ငံမှာเนาะတမန်ကြီးတယောက်ရှိပါတယ်အမေရိကန်နိုင်ငံမှာယနေ့ဆိုဟာလားတမန်ကြီးလေးဆယ်ချောက်ယောက်မြောက်တမန်ကဂျိုးဆပ်ဘိုင်ဒန်ဖြစ
များတယ်အဲ့လိုများတဲ့ခါတနည်းသောအခါမှာတဲ့သူရဲ့ဒီသမရအိမ်ဖြူတော်ရဲ့ဒီစဖတ်တဲ့အခါမှာသူကညဆိုမနက်နှစ်နာရီတိသူစောင်းတော့ဖတ်ဖတ်တော့ဒီသတင်းတောက်တွေကသမရရဲ့အိမ်ဖြူတော်လှမ်းကြည့်ရင်ဒီစဖတ်ခန်းရဲ့မီးကလင်းနေတော့ဟာသူသမရကြီးဘာဖတ်တာလဲမသိဘူးဆိုပြီးတော့သူတို့ကစိတ်ဝင်စားတယ်6လလောက်ကြာတဲ့အခါတနည်းသောအခါအဲ့ဒီသမရကြီးကမိကုံးပြောတဲ့အချိန်မှာသတင်းတောက်ပြောက်ကမိတယ်သမရကြီးကျွန်တော်အမေရိကန်နိုင်ငံရဲ့သမရကြီးဖြစ်လို့ကျွန်တော်ဂုဏ်ယူပါတယ်အုပ်လောလောဆယ်သမရကြီးကစဖတ်ခန်းထဲမှာနေ့တိုင်းမနက်နှစ်နာရီလောက်ထိဖတ်ဖတ်တာသတိထားမိတယ်အဲ့ဒါဘာဖတ်နေလဲအဲ့ချိန်မှာအဲ့သမရကြီးကလည်းရိုးရှင်းသွားပြောတယ်အေးဗျာတဲ့ကျွန်တော် James Bond ဝတ္ထုကြိုက်လို့ James Bond ဝတ္ထုဖတ်နေတယ်တော်လည်းရိုးသားစွာပြန်ဖြေပါတယ်အဲ့ဒီအစားပြီးအမေရိကန်နိုင်ငံမှာ James Bond ဝတ္ထုရော်များဖတ်ကြတယ်တော်များဖတ်ကြတယ်အကြီးကကျွန်တော်ကဖြည့်တွေးကြည့်တာပေါ့အကြီးကအဲ့သမားကြီးကဟာဂျင်းဘောင်းဝတ္ထုမဖတ်ပဲသမာကျန်းစာဖတ်နေတယ်လို့ပြောရင်များစွာသမာကျန်းစာကိုပြန်ဖတ်မှာပဲလူတွေဖတ်လာလိမ့်မယ်အဲ့ဒီဂျင်းဘောင်းဝတ္ထုဖတ်နေတယ်လို့ပြန်ဖြေတဲ့သမားကြီးကတော့ဂျွန်နက်ကနေဒီဖြစ်တယ်တော်ရူသားစွာသူတကယ်ဖတ်လို့လဲအဲ့ဖတ်တဲ့အကြောင်းမဲ့သူပြောတာပါဒါပေမဲ့သူသာသမာကျန်းစာဖတ်နေတယ်လို့ပြောရင်ဟာအမေရိကန်နိုင်ငံမှာသမာကျန်းစာကိုပို့ပြီးပါဖြစ်လေဖတ်လာမှာပေါ့
ဒီနေ့ကျွန်တော်ရဲ့သက်တာမှာကျွန်တော်ဘာဖတ်လဲကျွန်တော်ဘာ ਈ ပြီးနေလဲကျွန်တော်ဘာ ਈ ကိုမြင်တယ်ဘာ ਈ ကိုကျွန်တော်မျော်လင့်တယ်ဘယ်လိုယုံကြည်ခြင်းနဲ့အသက်ရှင်တယ်ဘုရားသခင်နှစ်သက်တဲ့ယုံကြည်ခြင်းဘုရားသခင်နှစ်သက်တဲ့အသက်တာဘုရားသခင်နှစ်သက်တဲ့နှုတ်ကပတ်တော်ကိုဖတ်ရှုပြီးဘုရားတော်များများအချိန်ပေးလေးအသက်ရှင်တော်သူများဖြစ်ပါစေလို့အားပေးရင်ဒီကုန်းချုပ်လို့လေကျမ်းစာရောက်ချင်းစီတိုင်းရောင်းသောသူများဖြစ်ပေမြဲပိုင်ရှင်ကဲ့သို့ပေးတတ်သောသူများဖြစ်ပါစေငြိမ်သက်ခြင်းရှိပါစေဆုတောင်းကောင်းကြီးခံယူကြပါစို့ခမည်းတော်ဘုရားရဲ့မေတ္တာတော်သာတော်ယေရှုခရစ်တော်ဘုရားရဲ့ကြီးစုတော်ဒုက္ခဒုက္ခဘလို့ရှိပါစေကျွန်တို့ကိုလမ်းပြပို့ဆောင်တဲ့သရှင်ဝိညာဉ်ဘုရားရဲ့ကွယ်ကဆောက်မှခြင်းသည်ကြီးစုတဲ့ဓမ္မပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့တက္ကစစ်ပွဲများရပ်တန့်ခြင်းဒုက္ခရောက်နေတဲ့သူတွေမျက်ရည်များကိုတော့တုတ်တော်မူခြင်းခက်ခဲမှုတွေတဲကလွတ်မြောက်ခြင်းအဘဝဘေးရန်ပေါက်ပြန်မှုတွေဖယ်ရှားခြင်းကျေးဇူးနဲ့ဓမ္မပရိသတ်တီးတီးဆက်ဆက်မမိဘညီကောင်မောင်နှမတီးတီးရဲ့မိသားစုဝင်တီးတီးကိုဖခင်ရဲ့ကိဉ္နာလက်တော်ကွယ်ကာခြင်းဘုန်းတော်ဝင်စားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုတွေနှစ်သိမ့်မှုခံစားရခြင်းမွနရှင်အလုံးပေါ်ဖျားရှင်ကောင်းကြီးပေးခြင်းမင်္ဂလာနဲ့ပါလေကြောက်တော်သူတီးတီးပေါ်မှာခရိယံစံပြအိမ်တော်တီထောင်နိုင်ခြင်းယောဂခံစားနေတဲ့သူတွေယောဂဘောင်းစုံကလွတ်မြောက်ခြင်းအဆက်ဆက်ရရကွယ်ကာဆောက်မခြင်းနဲ့မကုန်မခန်းနိုင်တဲ့ဂရုတော်ကောင်းကြီးတို့သည်ကျေးဇူးတဲ့ဓမ္မပရိသတ်များမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ယနေ့မှာစကားလာဆင်မြန်တက်ရောက်ပြီးရှိတည်နေပါစေတော့အာမင်ကျေးဇူးတင်ပါတယ်ကျေးဇူးတို့အားလုံးကိုဖြတ်ချက်ကောင်းကြီးပေးပါစေညီသက်ချင်းရှိပါစေကျွန်တော်ပြန်လည်တွေ့ဆုံကြပါစို့